မင်္ဂလာပါခရိုင်းမိတ်ဆွေပေါင်းသူတော်ကောင်းတို့မင်္ဂလာအပေါင်းတွေဟုတ်တယ်မြတ်မင်္ဂလာအကောင်းတွေဟုတ်မြတ်ရရှိခံစားနိုင်ကြပါစေကျွန်တော်ဒီနေ့ခရိုင်းမိတ်ဆွေပေါင်းသူတော်ကောင်းတို့ကိုနော်စီဝါလက်လာပါတိုးစီတော့နော်ဒန်နမိတ်ပကြီးကားလေးတစ်ချက်ပေါ့နော်အဲ့ဒီအကြောင်းအရာလေးကိုကျွန်တော်ပြောပြချင်ပါတယ်ကျွန်တော်တို့စိုင်းမင်းနိုင်ငံခြံကိုတွားတဲ့အချိန်ခါမှာစိုင်းမင်းနိုင်ငံခြံထဲမှာဘာရုပ်ထုတွေထုထားလဲဆိုတော့ရှင်တီဝီလိယကြားစီးပြီးတော့စွန့်ခံတာကိုသူအသတိမေတော်ကကျွတ်စီးပြီးတော့စွန့်လောင်းနေတဲ့ပုံလေးကိုကျွန်တော်မှတ်မှတ်ရတွေ့ခဲ့ရပါတယ်နောက်ပိုင်းမှာကျွန်တော်လည်းဘားမဲ့ဆရာတော်ဖရာကြီးရဲ့ကျမ်းနေပေါ့နော်ဘင်းဆရာဖြစ်လာပြီဆိုဘေးလေးနဲ့ပတ်သက်တဲ့ကျမ်းတွေကျွန်တော်ဖတ်တဲ့အချိန်ကမှနော်အဲ့မှာလည်းတွေ့ပါတယ်ဘာတွေ့လဲဆိုတော့ခုနလိုပဲရှင်တီဝီလိကြားစီးပြီးတော့စွန့်ခံနိုင်အောင်သူအသတိမေတော်ကကျွတ်စီးပြီးစွန့်လောင်းနေတဲ့ပုံဆရာကြီး channel မှာတော့ရုပ်ထုကမတ်တက်ရက်နေတဲ့ပုံလေးပေါ့နော်ဒီဘားမဲ့ကျန်ထဲမှာပါတဲ့ဒီနမိတ်ကဲဟွာလေးကတော့ဒီလိုလေးသူအထိုင်လေးပေါ့နော်ဒါကကျွန်တော်ပကြီးဆရာနဲ့တခြားဆွဲထားတဲ့ပုံလေးလည်းရှိပါတယ်အကြီးရှိတယ်အဲ့ဒါကျွန်တော်ခဏကြီးမိတ်ဆွေပေါင်းသူတော်ကောင်းတို့ကိုအခုကျွန်တော် line ပေါ်တင်ပေးပါမယ်သူကဘာလုပ်ရမလဲဆိုတော့ဒီမှာဂါထာပါတယ်အယံဂါထာဆိုပြီးတော့နော်အုံတိဝိသမဟာလာပံအိနာတေဝပြမနာဝိသခာယံသဘောရိမင်္ဂလံဆိုပြီးတော့အဲ့ဒါကိုပရိလုံးချပေါ့ပရိလုံးချပရိတပတ်ပေါ့နော်ဘာလို့ဆိုတော့အုံတိဝိသမဟာလာပံအိနာတေဝပြမနာဝိသခာယံသဘောရိမင်္ဂလံပရိလုံးချအုံတိဝိသမဟာလာပံအိနာတေဝပြမနာဝိသခာယံသဘောရိမင်္ဂလံပရိလုံးချပရိတပတ်ပေါ့အဲ့လိုဒီပုံတော်ရဲ့ရှေ့မှာမိမိလူချင်းနဲ့ပန်းနေပေါ့နော်ရွှေပန်းငွေပန်းစပယ်ပန်းကြိုက်တဲ့ပန်းကိုပွင့်သောပန်းနေလူပေးရပါတယ်ပြီးရင်အမွှေးတိုင်းဖျောင်းနိုင်နော်ကိုစင်ပြီလိုလူလို့ရပါတယ်အထူးသဖြင့်တော့ဒီပကြီးကားကြီးမိမိရဲ့ဆိုင်တို့မိမိရဲ့အလုပ်တို့မိမိတို့အိမ်မှာရှိထားဖို့လိုအပ်ပါတယ်နော်လွန်စွာမှနော်လက်လာပအရာမှာတော်တော်လေးကောင်းတဲ့နော်ပုံဖြစ်ပါတယ်ကျွန်တော်ရှိလာတဲ့ခွန်သားကြီးမိတ်ဆွေပေါင်းသူတော်ကောင်းဧည့်သည်တော်တွေလည်းပဲကျွန်တော်ကဒီပုံလေးအခမဲ့မြစ်တာနဲ့ကျွန်တော်ဝေငှပြီးပေးပါတယ်အဲ့တော့ဒီ line ပေါ်မှာရှိနေတဲ့ခွန်သားမိတ်ဆွေပေါင်းသူတော်ကောင်းတို့လည်းအကြောင်းမျိုးကြောင့်နော်ကျွန်တော်တို့ရှိမြောက်သေးတဲ့မိတ်ဆွေတွေကိုလည်းပဲအခုကျွန်တော်ဒီပုံလေးကိုတင်ပေးပါမယ်မိမိတို့အဆင်ပြေလို့နော်အိမ်မှာစောင့်ထားခြင်းအပြင်အခက်ခဲကြက်တဲတွေနော်တစ်ဖက်တစ်လမ်းကနေပြီးတော့အဆင်ပြေပါလိမ့်မယ်ဒီလေအဆင်ပြေပါကဲခွန်သားမိတ်ဆွေပေါင်းသူတော်ကောင်းတို့နော်အစရအဆင်ပြေကြပါစေဗျာ